ี่สาธุမျိုးစေ့ကိုမိမိတို့မလုတ်ခဲ့ဘူးလားလုတ်ခဲ့ပါဘူးမျိုးစေ့လုတ်ခဲ့တော့အပင်နေမပေါက်ဘူးလားပေါက်ပါဘူးဒါမြင်ရင်အပင်ဘာကြောင့်ပေါက်မျိုးစေ့ကြောင့်ပေါက်ဒီမျိုးစေ့ကိုလည်းတခါအပင်ကပြန်မရဘူးလားပြန်ရပါဘူးဒါမြင်ရင်အခုအပင်နဲ့မျိုးစေ့ဘယ်ဟာအရင်လာတော့မျိုးစေ့ရဘယ်ဟာအရင်လာတယ်မျိုးစေ့ရမျိုးစေ့အဲ့မျိုးစေ့ဘယ်ဟာရလဲရပါဘူးဒါဘယ်သူကအရင်လာလဲဟမ်အစရှာလို့မရတော့အောင်ကိုရှေ့ကြခဲ့တဲ့ဘဝကြီးတွေဟာအေးတဲ့ငါဖះပွင့်ရကနေပြီးပရိနိဗ္ဗာန်ပြုတည်တိုင်အောင်အစရှာပြီမဲ့ဆိုရင်ဆုံးဖွေရမရှိဘူးကွာအစရှာလို့ကိုရှေ့လုံးအားရှိလို့ဖះကအချို့မမြလို့ဒါကိုအဝိဇ္ဇာကစတယ်လို့ပဲဟောပြီးခဲ့တယ်ဟုတ်ပြီလားခန္ဓာရဲ့အစကတော့အဝိဇ္ဇာဒရဝါရီရဲ့အစကတော့ဆုံးဖွေရကိုမရှိဘူးဟေးတဲ့စဖို့ကတော့အစကိုရှာလို့ကိုစုံနိုင်စရာကိုမရှိဘူးဖခင်ပြိဋိတံပြုသွားမယ်စုံကိုမစုံနိုင်သေးဘူးအစရှာလို့ကနော်အဲ့ဒါကြောင့်မလို့အဝိဇ္ဇာကဟေးအရင်ခံခဲ့ပြီကွာဟောဒီနောင်နာကတန္တရာမှာတဏှာကအရင်ခံခဲ့တယ်အဲ့ဒီရင်ခံခဲ့တဲ့ဟောဒီတရားနှစ်ပါးကြောင့်ဖြစ်လာတဲ့တရားတွေဟာငါသူတို့ဘယောက်ကြောင့်မှပုဂ္ဂိုလ်တ attva လို့ပြောနေပင်နဲ့ခန္ဓာ၅ပါးရုပ်နဲ့နာမည်ပေါ်တာပါအဲ့ဒီရုပ်နဲ့နာမည်ခန္ဓာ၅ပါးပဲရှိတယ်ဆိုတာလေးကိုတနေ့လာလေဒီတရားနာရတာပဲတနေ့လာလေဒီတရားနာရတာပဲလှုပ်ရှားသမျှတွေကိုပြန်ကြည့်တော့မျက်စိနှာနာလေကိုစိတ်မှာကြည့်ချင်တာလေနံကြည့်နေဟန်ကယုတ်မိမိတို့ကြည့်ပြန်တော့လေဘသူနဲ့ဘသူယုံနေနံကြားပြန်တော့လေနားထောင်ချင်တာကနံနားထောင်နေဟန်ကယုတ်ဘသူနဲ့ဘသူနားကောင်းတဲ့အနတ်ဆူပြန်တော့လေဆူချင်တာကနံဆူနေဟန်ကယုတ်ဘသူနဲ့ဘသူနံစားပြန်တော့လေစားချင်တာကနံစားနေဟန်ကကဲဘသူနဲ့ဘသူတခါဟောဒီခန္ဓာကိုယ်ကြီးမှာအရာရာကိုကံကျင်တွေ့ခြင်းထိခြင်းနဲ့ကံကျင်နဲ့တွေ့ခြင်းနဲ့ထိခြင်းတာကနာကံနာတွေ့တာထိတာကယုတ်ဘသူနဲ့ဘသူအေးအဲ့ဓာတွေကိုပြန်ကြည့်တော့ပေါ်သမျှတရားတွေမှာမြင်ခဲ့ဘူးတာကြားခဲ့ဘူးတာတွေပြန်အာယုံပြုလို့ရုပ်ဘက်ကိုအာယုံပြုရင်ယုတ်နာမ်ဘက်ကိုအာယုံပြုရင်နာမ်ဓမ္မယုံဆိုတဲ့ယုတ်နာမ်အပေါ်မှာမနှောမှလာတိုက်ပြန်တော့လေပဲပေါ်တာကငါတို့တပတ်မဟုတ်ဘူးယုတ်နဲ့နာမ်ပဲအဲ့တော့ပေါ်ရာဌာန6နေရာမှာကြိုက်တာကိုကြည့်ပုဂ္ဂိုလ်တ attva စိတ်သုံးပြီးတော့ယုံနဲ့နံပဲရှိတယ်ဆိုတာလေးကိုအထက်ထနာခဲ့ရတဲ့မိမိတို့တွေပြန်ကြည့်လိုက်တဲ့အခါကျတော့တရားနာကြမှုရဲ့ကျေးဇူးကြောင့်နှုတ်แท้ဆွဲတာကဘာပဲရှိယုံနဲ့နံပဲရှိတယ်အဲ့ဒါကိုလည်းကြည့်လေဟောဒီဖြစ်ပေါ်လာတဲ့ယုံနံတွေကိုမြမတကြစသည်များကထင်ရှားပြုပြင်စီရင်ဖန်ဆင်းအကြောင်းရင်းကြောင့်လူနံများစွာတ attva တို့ဖြစ်လာရမှုမဟုတ်ဘူးလူတွေဖြစ်တာမဟုတ်ပါဘူး။နတ်တွေဖြစ်တာမဟုတ်ပါဘူးလို့တိတိကျကျကိုမပြောထားဘူးလား။ပြောထားပါဗျာ။ဒါကြောင့်လဲပြီးတော့ကံကြောင့်နာယုတ်ပေါ်နေလို့ဘာပေါ်လို့လဲ။ကံကြောင့်နာယုတ်ပေါ်တယ်။ဒါမြင်နာယုတ်ပေါ်တယ်ခန္ဓာ၅ပါးပဲပေါ်တယ်မဟုတ်လို့လူတွေနတ်တွေဖြစ်တယ်ဆိုတာကိုမဟုတ်ဘူးဆိုတာကိုဘာနဲ့ကြည့်ရမှာ။ဉာဏ်နဲ့ကြည့်ရမှာ။အဲ့ဒီလူဆိုတဲ့ခန္ဓာနတ်ဆိုတဲ့ခန္ဓာဟာလဲမြမတကြစသည်များကထင်ရှားပြုပြင်စီရင်ဖန်ဆင်းအကြောင်းရင်းကြောင့်ဟောအကြောင်းရင်းကိုရှာရင်လည်းပဲလူတွေနှက်တွေဖြစ်လာတာဟာဗြဟ္မာတရားမွေးဖွားလို့မဟုတ်ဘူးကွာဖန်သင်းခြင်းတကုတ်ရှင်ကြောင့်မဟုတ်ဘူးကွာအဝိဇ္ဇာသင်္ခါရကြောင့်အကြောင်းမကောက်ထားဘူးလားအဲ့ဒါကိုလည်းတိတိကျပြောထားပြီးသားနော်အကြောင်းတရားမှာဗြဟ္မာတရားစသည်များကထင်ရှားပြုပြင်စီရင်ဖန်ဆင်းအကြောင်းရင်းကြောင့်လူနာများစွာတတ္တဝါတို့ဖြစ်လာရမှုမဟုတ်ဟုဉာဏ်ဖြင့်ရှု၍မျောလူတွေနှက်တွေဗြဟ္မာတွေဖြစ်တဲ့ခေါတိခန္ဓာသည်မြမတရားကမွေးဖွားလို့မဟုတ်ဘူးဖန်သိခြင်းတကုတ်ရှင်ကြောင့်မဟုတ်ဘူးအဝိဇ္ဇာသင်္ခါရလို့ရင်ရမယ်လို့အကြောင်းနဲ့အကျိုးပေါ်ကိုလေပရိစ္ဆေသမုပ္ပါဆက်ရကြီးလှဲ့ပြီးတော့တော်တော်စင်များကိုနစ်စင်မပြဘူးလားကဲအဲ့ဒီလိုပြတဲ့အတွက်ကြောင့်မလို့ကိုနားလေကိုသိလိုက်တာကအကြောင်းတရားမှလည်းဖန်သိခြင်းတကုတ်ရှင်မပါဘူးရလာတဲ့တရားမှလည်းငါတို့ဘက်ရောက်ကြမှမမဟုတ်ဘူးခန္ဓာ၅ပါးယုံနှစ်ပါးပဲရှိတယ်လို့အမြဲမနာရဘူးလားအဲ့ဓာတွေကိုမသိရင်ကွာတဏှာကအရင်ခံပြီးတခါကံနေပြန်လို့ရင်မင်းတို့ယုံနာနေပြန်ရဦးမှာပဲပုဂ္ဂိုလ်တ attva တို့သာပြောနေတာခန္ဓာ၅ပါးပေါ်ဦးမှာပဲပေါ်ရင်ဒုက္ခရောက်ဦးမှာပဲလို့ထပ်မနာရဘူးလားအဲ့လိုနာရတဲ့အတွက်ကြောင့်မလို့နှလုံးသွင်းမမှားကြနဲ့ဟောဒီတဏှာနဲ့ခင်နေသမျှမင်းတို့ဒုက္ခရောက်ဦးမှာပဲဒါကြောင့်ဒီသမှုတရားကိုပယ်နိုင်ဖို့အတွက်ကိုဉာဏ်ရောက်တဲ့အလုပ်လေးလုပ်ကြစမ်းဆိုပြီးနှလုံးသွင်းမှန်တဲ့အလုပ်လေးမခိုင်းဘူးလားဒီတရားတွေအလုံးတွေဖြစ်ပြီးဒီလားပြတ်နေလားယုံနာဓမ္မတွေဒီပေါ်ပြီးရှိနေတာလားပျောက်နေတာလားအဲ့ဒါကိုဖြစ်တယ်ပြက်တယ်ပေါက်ပျော်တယ်ပျောက်တယ် ਨੇ မမြဲတဲ့အနိစ္စအစင်းရတဲ့ဒုက္ခအဆုံးမရတဲ့အနတ္တဆိုပြီးအနိစ္စဒုက္ခအနတ္တလို့လက္ခဏာ3ပါးပေါ်မှာလဲနှုတ်แท้ဆွဲအောင်မတင်ထားဘူးလား
Mimiro Tandama, no de Yamaga, Piamichi no, Go Tandama Sida, the Ingaduba Mobu, Yojam Mabu, Yonanaba, Kanangaba, Eri Yonan Kanadi, Pipi, Piede, Tanga Lulu, Massiva, Lalu, no te, Sweni, see. Matembe, Latembe, like that. I don't draw the note him, Alebe, Ah, Kanangaba Patesa, Dokatesa, Tanganemi Aula Yala. Get a meodo Kanangaba Dokatesa Miela. Miela. မြင်မြင်တမရခန္ဓာတွေကိုတာသမီလုတ်ကုန်ရပြီဒုက္ခလို့လေမတွေ့တော့ဘူးချစ်စရာကောင်းတာကပေါ်လာပြီအဲ့ဒါတွေကြောင့်မလို့တဏှာကလည်းပဲလိုက်အဝိဇ္ဇာကလည်းဖုံးဒုက္ခတွေမများပြန်ဘူးလားမများပါဘူးဒီမှာတော့နှုတ်ထဲရတာမှမေးလိုက်ရင်တက်ခနဲ့တက်ခနဲ့မရဘူးလားအင်းမြန်မပြောက်သွားဘူးလားစလို့ရပြီတော့အော်နေလို့မရဘူးကိုယ်ရင်နဲ့နှလုံးသားထဲမှာဆွဲနေဖို့လိုတာအဲ့ဒါကြောင့်မလို့ဘာမှန်ရမလဲနှလုံ
대치가 비옥마 바비옥마 나두르 바로 텐에 대치 영장미 말로 텐 대치 카이네미에르로 텐에 대치베 어뼈대로래이변에 대치지베 에려 허리대야리 보마 시방가 땡베차래 용난 나바카나 나바베 시래 로띠라이대드에 나두르 바 영장미 말 보고들어 안바로 떼가리티마 과우라 허리 용난이디 퍼버리드네 피피인 뼈니라피래드에 마미에바라서로 떼다라리티마 비옥불라 누가 ပြတ်ပင်ပညာတော်လေအလားတူခန္ဓာလေးတွေအစားထုတ်မပေါ်ဘူးလားပေါ်ပါဗျာအဲ့လိုသိတော့အုတ်စိတာလေးတွေပြုတ်ဒါမြင်မိမိတန်တန်မှာနှလုံးသွင်းမှန်လိုက်တာနဲ့ဒိဋ္ဌိပြုတ်မပြုတ်ပြုတ်ပါဗျာအဲ့ဒီနှလုံးသွင်းမှန်ဖို့ကလည်းပဲအစိတရားပေါ်မှာနှုတ်ထဲဆွဲနေဖို့အဲ့ဒီနှလုံးသွင်းမှန်ဖို့ကလည်းတရားနာရအောင်မေနေစဉ်တရားမနာရဘူးလားနာပါဗျာအစိခန္ဓာယုံနာနာပါပဲရှိတယ်ဖြစ်ဖြစ်ပ
ကျန်နေပြေဆုံးပြီလားပြေဆုံးပါဗျာဒါအပေတွန်းချမကြတော့ဘူးပေါ့ဟမ်ဘာနှမျိုးဆုံးမလေးမျိုးဆုံးမှာပြင်မှာအခုတင်တော့တင်ပြီးတာပဲလေးမျိုးကစုံနေလို့တော့မထင်ရဘူးလားပြေဆုံးစေချင်တာပြောတာနော်အဲ့တော့ဟောဒီလေးမျိုးလေးကိုချပြလိုက်တော့ဟာငါတို့စုံနေပါလားမထင်ရဘူးလားထင်ရတာပေါ့ဒါပေမဲ့ကိုယ်နှလုံးသားထဲမှာဂိမ်းဖို့ကအရေးကြီးတယ် တယ်လို့ဂိမ်းဖို့အရေးကြီးတယ်ဆိုတော့ဒီနေရာမှာတရားကလည်ခုနှစ်ရပြည့်အောင်နာရတယ်နာရတဲ့တရားတွေမှာခန္ဓာအကြောင်းကြီးပဲဟောပြထားတယ်ဒီခန္ဓာ၅ပါးကိုလှက်ပန်းပြီးတော့အမျိုးမျိုးဆက်စုပ်ရွှေရှားပွဲကောင်းလောက်အောင်ကိုနှုတ်ထဲဆွဲဖို့အတွက်ဒီခန္ဓာကိုယ်ကြီးတွေတာယာပွဲကင်းနေကွာဘယ်နေရာကြီးကြီးအစကြီးမလားအလဲကြီးမလားအဆုံးကြီးမလားဘယ်ဟာမှတာယာပွဲမရှိပါလားဆိုတာကိုလည်းဇာတိဇရမရ
mabia, dwe damuri, kin aung subido, tata yongina uma be like. Dikanago, quili, chidan babira dine, uma be like. Ilo be de dwejong lu, canaye a pitti, the miaula miala. Ilo miala de, de yareji, nade dwejong lu, no tele swell abi, ha tata yongi medicin boo. Ha chidan babida boji gongwa. Kuno de swede kalero, canta boma yam yaula. Nalong duna, mana sama, e yaulebe. Kumaga kana ashi yungna ni boma sasou la ma be. Koga ti ma ro sasou bi enyo de ka bian twe de soin houk ba ma la. Da soin na long twin ma phit twa. Ma ba. Ma twan yin ba phit ma le. Deithi phit me. Na long twin mhan ma deithi pyou ma. Pyou lai ba. Na long twin mhan ma deithi pyou ma. Ke na long twin mhan ma deithi pyou me so lo a yee chi tha ga na tha de tia ga le te cha ni khana chang le be pya tha bi na long twin mhan bo adhika phit ni de. Ya ni tro sin mya taya de ko a thauk la cha da. Yanit dang on, so yin, a chin yi let domyamya, you tapi dwabi. Nado de yadigo, a gulum, you no test sway bido, tide a titi, tati buke on, gain be la so dali, three tado meno. Tati bula on go gain e, so yin, or dambo machula. I mean, nalong with mala mama la so dali, the checko, three tati ya. Nalong with mama dali, pime so do. Nalong with mama man lego, the chima. Shimpumiza sure yahantoga Payane Rasju Madrin Tony. Elo Drentone Kama Tani to got song and chuar. Behu chuadwa lemiro tu tu pchete Sayatina Minda ye ain't dogo song and chuadwa. Sayatina Mindagale lampido to a puero oko pianide kama uido.